ဇလန်းလေးမစခင်ကျွန်တော်တို့ channel လေးကိုအပေါင်းလေးနှိပ်ခဲ့ပေးပါဦးတူတန်ဆောင်မဖဲဝါညတကောင်တူတန်လန်းမိုးကတဖြည်းဖြည်းရွာနေသည်လေပြင်းတိုက်တန်တဲ့အတူတရွက်6များလွင့်ပြန်နေသည်ရွာသား2ယောက်သည်တူတန်ဘေးလမ်းမှာဖြတ်သွားနေကြသည်ကိုထွန်းဒီလမ်းကညဘက်မဖြတ်တင်ဘူးလို့ပြောကြတာအမှန်တင်တယ်ကိုဖိုးကြောက်စရာမရှိပါဘူးကွာတရေဆိုတာလူတွေဖန်တီးထားတာပဲရုတ်တရက်ခွေးဦးတန်းတူတန်ထဲမှာမိခိုးနဲ့ကြီးတဖြည်းဖြည်းတက်လာသည်အနက်ရောင်ဝစ်စုံဝတ်ထားသောအမျိုးသမီးတစ်ယောက်တစ်ပင်အောက်တွင်ရက်နေသည်မျက်နှာကိုစပင်ရှည်များဖုံးထားသည်ကိုထွန်းတုံလို့စွာဖိုးမင်းမြင်လားအမျိုးသမီးသည်ခေါင်းကိုဖြည်းဖြည်းမော့လာသည်မျက်လုံးမြည်ရဲရဲနှက်ခမ်းမှာသွေးဆုံးနေသည်မဖဲဝါဒီတူတန်နဲ့ဘာလာရှာတာလဲမဖဲဝါဤတမိုင်းမဖဲဝါဆိုတာတာမန်တရေမဟုတ်ဘူးအရင်ကသူကရွာထဲကအလှဆုံးမင်းကလေးဒါပေမဲ့သူချစ်တဲ့သူကတစ္ဆာဖောက်ခဲ့တယ်မဖဲဝါသည်မင်္ဂလာဆောင်မိညတွင်ချစ်သူကအခြားမိန်းမနှင့်ထွက်ပြေးသွားသည်စိတ်နှလုံးတစ်ဖြင့်မဖဲဝါသည်တူတန်ထဲတွင်ကိုအဆုံးစီရင်ခဲ့သည်ထိုညမှစ၍သူမ၏ဝိညာဉ်သည်တူတန်ကိုစောင့်နေခဲ့သည်တရေ6တော်ညရွာသားတချို့သည်မဖဲဝါကိုဖမ်းဖို့တူတန်ထဲသို့သွားကြသည်လက်ထဲတွင်မိတိုင်များဓားများကင်ထားကြသည်ရွာသားကောင်းဆောင်ဒီညအပြီးတက်မယ်လေပြင်းရုတ်တရက်တိုက်လာသည်မိတိုင်များအလိုလိုငိမ့်သွားသည်အမောင်ထဲမှဟာမဖဲဝါ၏အတန်ကြားလာသည်တစ်ပင်ပေါ်တွင်သူမကတွဲလောင်းထိုင်နေသည်မျက်လုံးမြည်ရဲပြီးတွေးမျက်ရည်ကျနေသည်မဖဲဝါလူသားတွေကပဲပိုကြောက်ဖို့ကောင်းတာရုတ်တရက်သူမ၏စပင်ရှည်များကရွာသားတယောက်ကိုလဲပင်ပတ်လိုက်သည်တန်တရားမပြတ်သောဝိညာဉ်ရွာဖုန်ကြီးတစ်ပါးရောက်လာသည်ဖုန်ကြီးဒေါသနဲ့တန်ရောစင်ကမင်းကိုချုံနှောင်ထားတာပဲမဖဲဝါ၏မျက်လုံးများတဖြည်းဖြည်းမျက်ရည်ကျလာသည်မဖဲဝါကျမနာကျင်ခဲ့တယ်ဖုန်ကြီးလွတ်ချလိုက်ပါပရိတ်တရားတန်တဖြည်းဖြည်းပေါ်လာသည်သူ့တန်ထဲကမိခိုးနှက်များပျောက်ကွယ်သွားသည်မဖဲဝါ၏ဝိညာဉ်သည်အလင်းရောင်အဖြူထဲသို့တဖြည်းဖြည်းလျှောက်သွားသည်သို့သောမိုးရွာသောညများတွင်သူ့တန်ဘေးကနေဖြတ်သွားသူများကအနက်ရောင်မျိုးသမီးတစ်ယောက်ကိုတစ်ပင်အောက်တွင်ရက်နေတာမြင်နေကြစေမဖဲဝါ၏အတန်တစ္ဆာဖောက်တဲ့သူတွေသတိထားကြတချို့ဝိညာဉ်တွေကတိတ်ဆုံးပြီးမှပိုကြောက်ဖို့ကောင်းလာတတ်သည်